ကာလီဇော်ပါဒီကနေ့စက်တင်ဘာလ20ရက်နေ့နရင်းစရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မအင်မြခန်ကတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့မန်အောင်မျိုးမှာအရသာတစ်ယောက်ကို PDL လို့စုဆေးပြီးတော့စစ်ကောင်စီကဖမ်းဆီးလိုက်တဲ့သတင်း ရခိုင်မျိုးသားအဖွဲ့ရှုပ် ULA နေမြေတရားရုံးကနေအမှုန့်နှိုက်ထားတဲ့ကြောက်ပြူမျိုးကကိုဝန်ဆောင်အမျိုးသမီးတယောက်ကိုစစ်ကောင်စီကဖမ်းဆီးအမှုန့်ခွင်လိုက်တဲ့သတင်း ရခိုင်ပြည်နယ်အထက်ကအခြေခံပညာစာသင်ကျောင်းတွေမှာကိုနှစ်ကနေ12နှစ်အရွယ်ကြားရှိတဲ့ကျောင်းသူမိခလေးငယ်8000ကျော်ကိုတရင်ကောင်းကင်ဆာယောဂကာကွယ်ဆေးထိုးပေးနေတဲ့သတင်းတွေအပါအဝင်ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။ရခိုင်ပြည်နယ်မန်အောင်မြို့မှာအရဲသားတယောက်ကိုပြည်သူ့ကာကွယ်ရေးတပ် PDF နဲ့ဆက်ဆက်တွေလို့ဆွဆွေးပြီးတော့စစ်ကောင်စီကဖမ်းဆီးလိုက်တယ်လို့သိရပါတယ်။ဖမ်းဆီးခံရသူဟာမန်အောင်မြို့ပေါ်မှာနေထိုင်တဲ့အသက်50ကျော်အရွယ်ပမာလူမျိုးတဦးဖြစ်ပြီးတော့သူဟာမန်အောင်မှာနေထိုင်လာတာကြာနေပြီဖြစ်တယ်လို့သိရပါတယ်။သူ့ကိုစက်တင်ဘာလ18ရက်နေ့ညနေပိုင်းကစစ်ကောင်စီတပ်ကနေအိမ်အထက်ကိုဝင်ရောက်ဖမ်းဆီးခေါ်ဆောင်သွားတာဖြစ်တယ်လို့မန်အောင်မြို့ခံတယောက်ကနေပြည်တော်သတင်းဌာနကိုပြောပါရယ်။ဖမ်းဆီးခံရသူဦးစီသူဟာအရင်ကတည်းကနေ NLD ပါတီကိုထောက်ခံလာတဲ့သူတယောက်ဖြစ်ပြီးစစ်အာဏာရှင်ကိုဆန့်ကျင်သူတယောက်ဖြစ်တာကြောင့် PDL လို့စုစည်းဖမ်းဆီးတာဖြစ်နိုင်တယ်လို့တုံ့ပြန်ပြောဆိုကြပါရယ်။ဦးစီသူဟာမန်အောင်မြို့မှာဈေးထဲမှာဖုံးအယောင်ဆိုင်နဲ့ငွေလင်းဝန်ဆောင်မှုလုပ်ငန်းကိုလုပ်ကိုင်နေသူဖြစ်တယ်လို့မြို့ခံတွေကပြောပါရယ်။လက်ရှိမှာသူကိုပုံမှန်905ကကြီနဲ့အမှုခွင့်ထားပါရယ်။စစ်တပ်အာဏာသိမ်းပြီးတဲ့နောက်မန်အောင်မြို့မှာဆန္ဒပြပွဲတွေမှာပါဝင်ခဲ့တဲ့လူငယ်တွေကိုလည်းစစ်ကောင်စီတပ်ကခေါ်ယူစစ်ဆေးခဲ့တာတွေအနည်းဆုံး10ယောက်တိရှိခဲ့ပြီးတော့တတိပေးခံရသူကတော့အနည်းဆုံးအယောက်30ကျော်ရှိတယ်လို့သိရပါရယ်။စစ်ကောင်စီတပ်ဟာသူတို့ကိုမထောက်ခံတဲ့တာမန်အရဲသားတွေကိုအခုလို PDL လို့စစ်ဆေးဖမ်းဆီးနေတယ်လို့ပြီးခဲ့တဲ့ရက်ပိုင်းကလည်းတန်တွဲမြို့နယ်ပရိတ်ရေကောက်ရွာဟောင်းအနီးတစ်ဝိုက်မှာစစ်သား80လောက်ဟာ PDF တွေကိုအကြောင်းပြပြီးလက်နက်ကင်ရှာခွေမှုတွေပြုလုပ်ခဲ့တယ်လို့သိရပါတယ်ရှင်။ကျောက်ပြမျိုးကကိုဝန်ဆောင်အမျိုးသမီးတယောက်ဟာရခိုင်အမျိုးသားအဖွဲ့ချုပ် ULA နေမြေတရားရုံးကနေအမှုန့်နိုင်ခဲ့ပေမဲ့လေစစ်ကောင်စီတပ်ကဖမ်းဆီးပြီးတော့လူပြန်ပေးပုံမှန်365အပါအဝင်ပုံမှန်2ခုနဲ့တရားစွဲခံထားရတယ်လို့သိရပါတယ်။ကျောက်ပြမျိုးအလေးပိုင်းရက်ကွက်မှာနေထိုင်တဲ့မမိုးစန္ဒာဟာကျောက်ဖြူမျိုးတိုးရှေးရက်ကွက်ကမပြဖြိုးဆန်ကိုကြက်သိန်း40ရှေးခဲ့ပြီး၃နှစ်ကျော်ကြာတဲ့အထိအတိုးရောအရင်မှပြန်မဆက်တဲ့အတွက်ကြောင့်မမိုးဆန်တာဟာဒီနှစ်အစောပိုင်းက ULA နေမြေတရားရုံးမှာတရားစွဲဆိုခဲ့ပြီးငွေကြေးရလိုမှုနဲ့တရားစွဲဆိုခဲ့တာဖြစ်တယ်လို့သိရပါတယ်။လွန်ခဲ့တဲ့ဇူလိုင်လ30ရက်နေ့က ULA တရားရုံးကနေမပြဖြိုးဆန်ကို1,600ဒါမှမဟုတ်ရှင်းငွေကိုပြန်ဆက်ရမယ်ဆိုပြီးအမိန့်ရှမှတ်ခဲ့တဲ့အတွက်ငွေအကြေးပြန်ဆက်ခဲ့လို့အမှုပြီးပြတ်ခဲ့တယ်လို့သိရပါတယ်။အဲ့ဒီအမုံပြည့်ပြက်ခဲ့ပေမဲ့လည်းလွန်ခဲ့တဲ့ဩဂတ်လ2ရက်နေ့ကမပြည့်ဖြိုးဆန်ရဲ့ဖခင်ဖြစ်တဲ့ဦးတာလာကတရရလုပ်ပြီးတော့လူပြန်ပေးပုံမှန်365အပါအဝင်ပုံမှန်2ခုနဲ့မမိုးစန္ဒာကိုအမုံဖွင့်ခဲ့တဲ့အတွက်စစ်ကောင်စီတပ်ကဖမ်းဆီးခဲ့တာဖြစ်ပါတယ်။ကိုဝင်ဆောင်မိခင်မမိုးစန္ဒာအမုံနဲ့ပတ်သက်လို့မိသားစုဝင်တွေကိုတစုံတရာထုတ်ဖော်ပြောဆိုတာမျိုးတွေမလုပ်ကြဖို့စစ်ကောင်စီဘက်ကဖိအားပေးထားတယ်လို့သိရပါတယ်။ပုံမှန်365အမုံဟာတစုံတရာကိုမတရားဖမ်းဆီးရှုံနောက်ခြင်းကိုကျူးလွန်တာဖြစ်ပြီးပြမုတ်ထင်ရှားတဲ့ဆိုရင်အနည်းဆုံးထောင်နဲ့ခုနှစ်နှစ်အထိဆောင်မနိုင်တဲ့ပုံမှန်ဖြစ်တယ်လို့ရခိုင်အခြေစိုက်တရားလွှတ်တော်ရှင်ဒီတယောက်ကပြောပါရယ် ULA ဘက်ကလည်းစစ်ကောင်စီကိုတိုင်ကြားခဲ့တဲ့မပြဖြိုးဆန်နဲ့ဖခင်ဖြစ်တဲ့ဦးတာလာတို့ကိုစက်တင်ဘာလ18ရက်နေ့ညနေပိုင်းကပြန်ပြီးဖမ်းဆီးခဲ့တယ်လို့ဒေသခံတွေကပြောကြပါရယ်အဲ့ဒီဖမ်းဆီးတာနဲ့ပတ်သက်ပြီးတော့ ULA တာဝန်ရှိသူတွေစီကိုနရင်းစရာသတင်းဌာနကမေးမြန်းနေစေဖြစ်ပါရယ်စီရင်အချိန်နဲ့ထီလွေရှာလွေဖြစ်နေတဲ့ရခိုင်ပြည်နယ်ကမြို့အရှုံမှာစစ်ကောင်စီတပ်သားတွေဟာလက်နက်တွေအပြည့်နဲ့ညအချိန်မှာဝင်ရောက်သွားလာလှုပ်ရှားတာတွေရှိနေတဲ့အတွက်ကြောင့်ပြည်သူတွေအကြောင်းစိုးရိမ်မှုတွေရှိနေကြတယ်လို့သိရပါဗျ။အခုလိုဝင်ရောက်လှုပ်ရှားနေတဲ့မြို့တွေကတော့ရေသေးတောင်ပုံနာကျွန်းနဲ့စစ်တွေမြို့ပေါ်ရက်ကွက်တချို့ပါဝင်နေလို့သိရပါဗျ။ရေသေးတောင်မြို့မှာဆိုလို့ရှိရင်ပြီးခဲ့တဲ့ရက်ပိုင်းကည၈နာရီကစတင်ပြီးတော့စစ်ကောင်စီတပ်သားတွေနဲ့ရေတပ်ဖွဲ့ဝင်တချို့ဟာမြို့အတွင်းမှာသွားလာလှုပ်ရှားတာတွေရှိခဲ့တယ်လို့မြန်မြန်မျိုးခန့်တူကပြောဆိုပါရယ်ည၈နာရီကျော်မှလက်နက်အပြည့်စုံတက်ဆင်ထားတဲ့စစ်သားတွေရဲ3လေးယောက်တို့ဟာစစ်သားတွေနဲ့ရဲ3လေးယောက်တို့ဟာမျိုးပက်လန်ကန်နာလန်တို့မှသွာလာလှုပ်ရှားမှုတွေရှိခဲ့တယ်လို့ဆိုပါရယ်မောခါမုန်တိုင်းငယ်ကိုခံရတာမကြသေးတဲ့အချိန်မှာပဲနောက်ဆက်တွေတပ်ဖွဲ့တွေဖြစ်လာမှကိုထိတ်လန့်နေကြတယ်လို့သူကပြောပါရယ်အလားတူပဲပုံနာကျိုးမျိုးမှလည်းဒီရပိုင်အတွင်းစစ်ကောင်စီတပ်သားတွေဟာကားနှစ်စီးဆိုင်ကယ်3စီးနဲ့ည၈နာရီကျော်လောက်မှမျိုးကိုလှစ်ပတ်သွားလာလှုပ်ရှားတာတွေပြုလုပ်ခဲ့တယ်လို့မျိုးခန့်တယောက်ကပြောဆိုပါရယ်စစ်တွေမျိုးမှာဆိုလို့ရှိရင်လည်းအခုနောက်ပိုင်းမှာစစ်ကောင်စီတပ်သားတွေဟာညင်းအချိန်တောင်မှကနေ့အချိန်တွေမှာတောင်မှလမ်းသွားလမ်းလာတွေကိုရပ်တန့်ပြီးတော့ကားနှစ်ဆိုင်ကယ်ပေါင်းစီးကိုစစ်ဆေးတာတွေပြုလုပ်ခဲ့ကြတယ်လို့မျိုးခန့်တွေကပြောပါရယ်
အလားတူပဲတောင်ကုန်းမန်အောင်တန်တွေကြောက်ဖြူစားတဲ့မျိုးနေတွေမှာလည်းစစ်ကောင်စီတပ်သားတွေဟာနေအရှင်ကြီးရွာတွေကိုဝင်ရောက်ပြီးလမ်းသွာလမ်းလာတွေနဲ့ဒေသခံတွေကိုစစ်ဆေးတာဆန်ကေပေါင်းစတူကိုဖွင့်ပြီးစစ်ဆေးတာတွေနဲ့ပခိုင်တပ်တော် AA တပ်စခန်းတွေကိုမင်းမြန်းစုံစမ်းတာတွေလှုပ်ဆောင်လျက်ရှိနေတယ်လို့ဒေသခံတွေကပြောဆိုကြပါတယ်။အခုလိုလူရဲတွေကြောင့်နှစ်ဖက်အပြည့်အခက်ရဲစေးထားတာကျိုးပေါက်သွားမှာကိုရခိုင်ပြည်သူတွေကစိုးရိမ်နေကြတယ်လို့သိရပါတယ်ရှင်။ရခိုင်ပြည်နယ်အထက်ကအခြေခံပညာစာသင်ကျောင်းတွေမှာအသက်9နှစ်ကနေ12နှစ်ကြားအရွယ်ရှိတဲ့မိန်းကလေးငယ်8000ကျော်ကိုတအိမ်ကောင်းကင်ဆာယောဂကာကွယ်ဆေးထိုးပေးနေတယ်လို့သိရပါတယ်။စက်တင်ဘာလ18ရက်နေ့ကစတင်ပြီးတော့ရခိုင်ကစာသင်ကျောင်းတွေမှာကျန်းမာရေးဌာနကတာဝန်ရှိသူတွေကအခမဲ့ထိုးပေးနေတာဖြစ်ပါတယ်။ကျောင်းတွေမှာစက်တင်ဘာလ29ရက်နေ့အထိထိုးပေးသွားမှာဖြစ်ပြီးတော့ကျောင်းတက်ပြက်ကွက်တဲ့ကျောင်းသူတွေနဲ့ကျောင်းပြင်မှာမိန်းကလေးငယ်တွေကိုတော့အောက်တိုဘာလအတွင်းမှာထိုးပေးသွားဖို့ရှိရလို့ရခိုင်ပြည်နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနကလက်ထောက်ညွှန်ကြားရေးမှူးဒေါက်တာစောစောအောင်ကနှွေစရာတင်ဌာနကိုပြောပါရယ်။အဲဒီကကွေဆေးဟာအမျိုးသမီးတွေမှာအဖြစ်များတတ်တဲ့တိုင်းကောင်ကင်ဆာယောဂဖြစ်ပွားမှုကို65ရာခိုင်နှုန်းအထိကာကွယ်ပေးနိုင်တယ်လို့စူးစမ်းမှုရှိတဲ့အတွက်စိတ်ချလက်ချထိုးနှံနိုင်တယ်လို့ပုံနာကျုံမျိုးဆေးရုံကြီးကဒေါက်တာအောင်စစ်ထွန်းကတိုက်တွန်းထားပါရယ်ဆက်လက်ပြီးပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာပါအခုဒီရက်ပိုင်းအတွင်းကရင်ပြည်နယ်အခြေကစစ်ကောင်စီတပ်သားတွေဟာလက်နက်တွေနဲ့အတူကရင်အမျိုးသားလူမျိုးရေးတပ်မတော် KNL ထံမှပတ်ပြောင်းအလင်းဝင်လာသူတွေများပြားနေတယ်လို့သိရပါရယ်ကရင်ပြည်နယ်ကော့ကရိတ်မြို့နယ်အခြေကစစ်ကောင်စီရဲ့တပ်မ44လက်အောက်ခံခမာရ996တပ်ရင်းကတပ်သား2ယောက်တို့ဟာလက်နက်တွေနဲ့အတူ KNL တပ်မဟာ6တပ်ရင်း103တပ်ခွေ3စီကိုစက်တင်ဘာလ6ရက်နေ့ကလာရောက်ပူးပေါင်းခဲ့တယ်လို့ KNU ဗဟိုကစက်တင်ဘာလ20ရက်နေ့ဒီကနေ့မှထုတ်ပြန်ထားပါရယ်အလားတူပဲတပ်မ44လက်အောက်ခံခမာရ9ကတပ်သားစောသက်နိုင်ထွန်းဆိုသူဟာလည်း KNL စီကိုစနိုက်ပါတစ်လက်ကြီးစံတွေနဲ့အတူလာရောက်ပူးပေါင်းအလင်းဝင်ခဲ့တယ်လို့KNU ဘဟုကစက်တင်ဘာလ19ရက်နေ့မနေ့ကထုတ်ပြန်ခဲ့ပါရယ်စစ်ကောင်စီတပ်ကအထက်အရာရှိကြီးတွေမတရားဖိနှိပ်အုပ်ချုပ်နေလို့တပ်ထေကနေစ조사ရုံထွက်ရင်းလွတ်မြောက်လာတာဖြစ်ပြီးတော့စစ်အာဏာရှင်စနစ်ရှုံ့ငြိမ်းတဲ့အထိတိုင်းရင်းသားလက်နက်ကင်တော်လှန်ရေးတမားတွေနဲ့အတူပူးပေါင်းပါဝင်ကူညီသွားမယ်လို့အလင်းဝင်ရောက်လာတဲ့စစ်ကောင်စီတပ်သားတွေကပြောဆိုထားတယ်လို့ KNU ဘဟုရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါရယ်ရုရှားသမ္မတပူတင်နဲ့တရုတ်သမ္မတရှီကျင်းဖင်တို့ဟာလာမယ့်အောက်တိုဘာလအတွင်းမှာတရုတ်နိုင်ငံပေကျင်းမြို့မှာတွေ့ဆုံမယ်လို့ရုရှားနိုင်ငံကစက်တင်ဘာလ19ရက်နေ့မှာထုတ်ပြန်ကြေညာထားပါတယ်။ရုရှားသမ္မတပူတင်ရဲ့အခုခီးစဉ်ဟာနိုင်ငံတကာရာဇဝတ်တရားရုံး ICC ကပူတင်ကိုဖမ်းဝရမ်းထုတ်ခဲ့ပြီးတဲ့နောက်ပိုင်းပထမအဦးဆုံးပြည်ပခီးစဉ်ဖြစ်ပါတယ်။အနောက်နိုင်ငံအုပ်စုကသူတို့နှစ်နိုင်ငံကိုပိတ်ဆို့ဖို့ကြိုးပမ်းလာတဲ့အချိန်မှာတရုတ်နဲ့ရုရှားကြားပူးပေါင်းဆောင်ရွက်မှုတွေတိုးမြင့်ဖို့ရည်ရွယ်ချက်နဲ့အခုလိုတွေ့ဆုံတာဖြစ်တယ်လို့ဆိုပါတယ်။တရုတ်နိုင်ငံကြားရေးဝန်ကြီးဝန်ကြီးမော်စကိုကိုသွားရောက်ကတွေ့ဆုံဆွေးနွေးမှုတွေပြုလုပ်ခဲ့ပြီးပူတင်ရဲ့အခုတရုတ်ခရီးစဉ်ထွက်ပေါ်လာခဲ့တာဖြစ်ပြီးတော့နိုင်ငံကြားပူးပေါင်းဆောင်ရွက်ရေးအစီအစဉ်တွေကိုအသေးစိတ်ဆွေးနွေးကြမယ်လို့အင်တာဖက်သတင်းဌာနကဖော်ပြထားပါတယ်။ရုရှားသမ္မတပူတင်ဟာတရုတ်နိုင်ငံကိုယူကရိန်းကိုမကျူးကျော်မီရပ်ပိုင်းအလို2022ခုနှစ်ဖေဖော်ဝါရီလကနောက်ဆုံးသွားရောက်လေပတ်ခဲ့တယ်လို့သိရပါတယ်ရှင်။ဘင်္ဂလားဒေ့ရှ်နိုင်ငံကော့ဘဇာခရိုင်အိုကီယာမြို့နယ်ကမြန်မာနိုင်ငံကနေထွက်ပြေးသွားတဲ့မွတ်စလင်ဒုက္ခသည်တွေနေထိုင်တဲ့ဘာလုခါလီဒုက္ခသည်စခန်းမှာဒုက္ခသည်ကောင်းဆောင်တရားအသက်ခံခဲ့ရတယ်လို့သတင်းရရှိပါတယ်။အသက်ခံရသူဟာမိုဟာမက်အယုတ်35နှစ်ဖြစ်ပြီးတော့သူဟာစခန်းထဲမှာကောင်းဆောင်တရားဖြစ်ပါတယ်။ဒီတပြက်မုံဟာမနေ့ကအင်္ဂါနေ့နေ့လယ်မှာစခန်းအမှတ် block H56 မှာဖြစ်ပွားခဲ့တာဖြစ်တယ်လို့သိရပါတယ်။ဘင်္ဂလားဒေ့ရှ်လက်နက်ကိုင်ရေးတပ်ရင်းတမှုအာမီယာဇာဖာကအဲ့ဒီလူတပ်မုံကိုအတီးပြုတ်ပြီးတော့အကြမ်းဖက်အာဆာအဖွဲ့ရဲ့လက်ရှက်ဖြစ်နိုင်တယ်လို့ဘင်္ဂလားမီဒီယာတွေမှာပြောဆိုထားပါတယ်။အသက်ခံရတဲ့မိုဟာမက်အယုဟာဘာလုခါလီစခန်းမှာအာဆာတွေရဲ့ကျူးလွန်ထားတဲ့ရာဇဝတ်မှုတွေကိုစန့်ကျင်ထုတ်ဖော်ပြောဆိုသူတဦးဖြစ်ပြီးအာဆာအကြံဖတ်အဖွဲ့ရဲ့တပ်ဖြတ်မယ်လို့ရှင်းလျှောက်ခြင်းခံထားရသူတဦးဖြစ်တယ်လို့သတင်းတွေမှာဖော်ပြထားတာကိုတင်ပြရင်းဒီကနေ့သတင်းခန်းတော်ကိုရန်နာလိုက်ရပါတယ်ရှင်။နရင်းစရာသတင်းဌာနရဲ့နေစဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွေမှာလည်းထူးခြားတဲ့သတင်းတွေကိုဆက်လက်ပြီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်တော်နရင်းစရာသတင်းဌာနကထုတ်လွှင့်တဲ့သတင်းတွေကို www.narinzia.com မှာဝင်ရောက်ကြည့်ရှုနိုင်တယ်လို့Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နရီးစရာရုပ်သံကိုကြည့်ရှုပေးခဲ့ကြတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်ရှင်။ကျန်းမာရွှင်လန်းကြပါစေ။